မင်္ဂလာပါမိတ်ဆွေတို့ပြောပြပေးခြင်းတဲ့အကြောင်းအရာကြတော့ကျွန်တော်ကုံဆောင်ဆိုင်နေဖွင့်ထားတဲ့လူတွေရှိပါတယ်ဈေးဆိုင်ကုံဆောင်ဆိုင်ကုန်းရဆိုင်ဒီဆိုင်တွေရောင်းကောင်းစေဖို့အတွက်ပြုလုပ်မယ်ရတရားအောင်အဲ့တော့ကျွန်တော်ဈေးဆိုင်နေကုံဆောင်ဆိုင်နေကုန်းရဆိုင်နေရောင်းဝယ်ကောင်းစေဖို့အတွက်ဆိုရင်ကျွန်တော်တို့ဒီမှန်တစ်ချက်ပေါ်မှာလှဲနေလှေအောင်မြင်းဆောင်မကြံဆိုပြီးတော့ကျွန်တော်ဆော့ပန်နဲ့ရေးလိုက်ရေးပြီးကုတ်ဆိုင်ရှိမှချိတ်ထားလိုက်ပါနော်အဲ့တော့လှဲနေလှေအောင်မြင်းဆောင်မကြံဆိုတဲ့စာကိုရေးပါကျွန်တော်မှန်တစ်ချက်ပေါ့မှန်အဝိုင်းပဲဖြစ်ဖြစ်၄တောက်ပဲဖြစ်ရမယ်ဆိုရင်ကုံစုံဆိုင်အတွက်လည်းလှုပ်လို့ရတယ်ကိုရဆိုင်အတွက်လည်းလှုပ်လို့ရတယ်လမ်းမေးဆိုင်နေအတုပ်ဆိုင်နေမှာဆိုလို့ရှိရင်လည်းကျွန်တော်လှုပ်မယ်ဆိုရင်လည်းလှုပ်လို့ရတယ်ကိုဆိုင်ဘာလည်းပြောလူစီအောင်နဲ့နောက်တစ်ခါကျွန်တော်တို့ဒီအတိုက်ခံခင်းအောင်ပြုတ်လှုပ်မယ်ဆိုရင်အဲ့ရတရားလေးပြုတ်လှုပ်လို့ရပါတယ်မှန်ပေါ်မှာလှဲနေလှေအောင်မြင်းဆောင်မကြံဆိုရေးပြီးတော့ကိုဆိုင်ရှင်းမှာမှန်လေးချိန်ထားပေးပါမှန်တိတ်အကြီးမလို့ပါဘူးဟိုစာရေးလို့ရတော့အလောတော်တော့ဆိုရပါပြီတိတ်အရန်ကြီးချင်လဲချီးလို့ရပါတယ်အလောတော်တော့ဆိုရင်လည်းအလောတော်တော့ရပါတယ်အဲ့တော့ဟိုကျွန်တော်တို့ကုံစုံဆိုင်နေနော်စတိုးဆိုင်နေအဲပြီးွားတဲ့ခါကျရင်ကျွန်တော်တို့ဒီကုန်းရဆိုင်နေပြုလို့လို့ရမယ်လမ်းမေးဆိုင်နေဆိုလို့ရှိရင်လည်းပြုလမ်းမေးဆိုင်ဆိုတော့ဗျာဟိုမှာလက်ဖက်တုပ်ချင်းတုပ်စသဖြင့်ပေါ့နော်ဒီလိုရောင်းနေတဲ့ဆိုင်နေပြုလို့မယ်ဆိုရင်လည်းပြုလို့လို့ရပါတယ်ဒီရေတရားလေးတစ်ခုကိုတင်ဆက်ပေးခြင်းနဲ့နောက်တစ်ခါအကျွေးရခြင်းနဲ့ရေတရားဒါတော့ဗမင်းငင်ကရေတရာဖြစ်ပါတယ်ကျွန်တော်ရေတရာမဟုတ်ပါဘူးသူကတက်ရှာအလုံး6လက်လိုအပ်ပါတယ်ကျက်ရှာ6လက်လိုအပ်မယ်ပြီးခရင်လိုအပ်မယ်ဖန်ခွက်တစ်ခုလိုအပ်မယ်ပေါ့နော်အဲ့တော့ခရင်ကိုကျွန်တော်စိုက်တဲ့အခါမှာဖန်ခွက်ထဲကိုခရင်ရဲ့ကျက်ရှာရဲ့ကျွန်တော်ပူပြီးတော့စိုက်ရမယ်ပေါ့နော်အဲ့ကျက်ရှာပေါ်မှာဘာရေးရမလဲလို့ပြောမယ်ဆိုလို့ရှိရင်ကိုအကျွေးပြန်ရခြင်းနဲ့အကြောင်းကိုရေးရမှာပေါ့နော်ရေးမယ်ဆိုဥမာမောင်ဘူးဘူးစီကနေအကျွေးပြန်ရခြင်းနဲ့ပေါ့နော်ဘယ်အချိန်ပြန်ရခြင်းနဲ့အဲစသဖြင့်ပေါ့နော်ကျက်ရှာ6ခုမှာအကြောင်းအရာ6ခုမိတ်ဆွေအဆင်ပြေလို့ရေးပါနော်တယောက်ကိုပဲဦးတည်ပြီးလောက်ပါဥမာကိုအကျွေးရစရာ6ယောက်လောက်ရှိဆို6ယောက်စလုံးတော့မလုတ်တဲ့ဘူးပေါ့နော်တယောက်ကိုအရင်စမ်းကြည့်ပေါ့ရတယ်ဆိုတော့လည်းနောက်တယောက်စမ်းကြည့်ပေါ့နော်လောဘကြီးပြီး6ယောက်စလုံးတောက်ပြီးတော့မလုတ်နဲ့တယောက်ပြီးမှတယောက်လောက်တော့ပိုကောင်းလိုက်ပေါ့နော်ပြီးခရင်ကိုကြတော့ကျွန်တော်ဒီခရင်ထုတ်တဲ့အချွန်အပေါ်ဘက်မှာထားရမှာနော်ခရင်ကင်တဲ့ဘက်အချမ်းကိုအောက်မှာထားရမှာအဲ့တော့ကြက်ရှာနဲ့ခရင်တွေကိုကျွန်တော်တို့ပူးချီပြီးတော့ကျွန်တော်တို့ဖန်ခွက်ထဲကိုထည့်ရမှာပြီးအဲ့ခရင်ပေါ်မှာအကျွေးရတဲ့လူရဲ့အဲကျွန်တော်ဓာတ်ပုံကတ်ရမှာဖြစ်ပါတယ်ပြီးရင်ကိုယ့်ရဲ့အိမ်ဖျားစင်မှာပဲထားကြည့်ပါเนาะအဲ့တော့ဒါဒီပုံစံလေးပေါ့เนาะဒီပုံစံလေးဖြစ်နေမယ်ကျက်ရှာ6လက်ခရင်ရယ်ပြီးွားရင်ဖန်ကွက်ရယ်ပေါ့เนาะအဲ့တော့အကျွေးတောင်းကျင်နေဆိုဒီရတရားလေးလှုပ်ကြည့်ပါလို့အဲကျွန်တော်ပြောပြပေးရှင်ပါတယ်ဒါတွေကကျွန်တော်တင်ထားတဲ့ရတရားတွေကနေစကျွန်တော်ပြောပြခြင်းဖြစ်ပါတယ်အဲနောက်ထပ်ကျွန်တော်ပြောခြင်းတဲ့ရတရားအမှုကိစ္စရင်းနဲ့ပတ်သက်ပြီးဩခဏကားရောက်မယ်ဆိုတဲ့ရတရားကျွန်တော်ပြောမယ်လို့ပြောထားရှိသေးတယ်เนาะကားရောင်းမဲ့ရတရားကျွန်တော်ပြောပြပါမယ်ကားရောင်းထွက်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီကားမီတီ၄လုံးရှိပါတယ်ကားမီတီ၄လုံးမှာကျွန်တော်စာထပါဝတစ်လုံးစီရေးပါမယ်ကားအနောက်ကနေစာရေးမယ်ဒါကျွန်တော်ဒီတားကိုတဲလိုက်ကားအနောက်ဒီဘယ်ဘက်ကနေစာရေးမယ်နော်စာထပါဝနော်ရေးပါတယ်ရေးပြီးွားတဲ့ခါကျရင်ကျွန်တော်တို့ကားရဲ့အရှိမအမွေးတိုင်း၄တိုင်းထုံးပါတယ်ကားရောင်းထွက်ဖို့အတွက်ဆုတောင်းပြီးတော့တပေခက်၈ခက်နဲ့နော်ကားကိုကျွန်တော်တို့ရိုက်ပြီးတော့ကားမြန်ဆုံးရောင်းအောင်ပါစီရိုက်ပြီးတော့ကျွန်တော်တို့ဆုတောင်းအောင်ပါဖြစ်ပါတယ်အဲ့တော့ကျွန်တော်အစားနဲ့ပြန်ပြောပေးပါမယ်ကားရောင်းထွက်ခြင်းနဲ့ကားမှာမီးသီး၄လုံးရှိပါတယ်နောက်မီးသီး၂လုံးနဲ့ရှေ့မီးသီး၂လုံးနဲ့ပေါ့နော်အဲ့တော့အနောက်ဘယ်ဘက်ကနေစပြီးတော့စထဘာဝါကိုတစ်လုံးစီရေးပေးပါနော်စထဘာဝါကိုတစ်လုံးစီရေးပေးပါကျွန်တော် comment ရေးလို့မရဘူးကျွန်တော်အကောက်နည်းနည်းထိထားတယ်ဆိုတော့ကျွန်တော်မိတ်ဆွေတို့ comment ပြန်ဖြည့်ပေးလို့ရမှာမဟုတ်ဘူးစထဘာဝါသိပါတယ်နော်အဲ့တော့ကျွန်တော်စကားမပီတာလေးရှိကောင်းရှိမအောင်တိတဲ့လူတွေတစ်ချက်တော့ရေးပေးထားတယ်တချို့ကြတော့နားမလည်ပါကြောက်လို့နော်အဲ့တော့တလုံးချင်းစီရေးရမှာနော်မီးတီးတလုံးမှာစတလုံးမီးတီးတလုံးမှာဖတလုံးစထဘာဝနော်လေးလုံးဆိုလေးလုံးကျက်ရှာဆိုတာဘာလဲဆိုတော့ဟိုကျွန်တော်တို့စက်ကူနဲ့ခောက်ထားတဲ့အလံလိုပုံစံမျိုးတွေပါဘုရားပစ္စည်းဆိုင်တွေမှာရပါတယ်နော်အဲ့တော့ကားရောင်းထွက်ခြင်းတဲ့လူတွေစထဘာဝတလုံးစီရေးမယ်ရေးပြီးွားရင်ကားအရှိမအမွေးတိုင်းလေးတိုင်းထုံးပါပြန်တပြေခက်ရှစ်ခက်နဲ့ကားကိုအနောက်ကနေခဏကိုစတာပါဝါရေးထားတဲ့အချိန်မှာမီးတီးတွေကိုရိုက်ပြီးတော့ကားအမြန်ဆုံးရောင်းထွက်ပါစေဆုတောင်းပါပြီးရင်ရိုက်ထားတဲ့တပြေခက်တွေကိုကျွန်တော်တို့လမ်းဆောင်လမ်းလေးကွာကနေတစ်ဆင့်ကျွန်တော်တို့သွားပြီးတော့ပြစ်ပေးပါတပြေယူကားမှာမထားထားဘူးကျွန်တော်လမ်းဆောင်လမ်းလေးကွာလူစီကားတဲ့နေရာမှာအဲ့ရိုက်ကားကိုဒီရောင်းထွက်ပါစေရိုက်ထားတဲ့တပြေခက်တွေကိုကျွန်တော်တို့ဆွန့်ပြစ်ပေးရမှာဖြစ်ပါတယ်အဲ့တော့ကားရောင်းခြင်းတဲ့လူဒီလောက်ဆိုရင်ပြေဆောင်လောက်မယ်လို့ထင်ပါတယ်ဆရာထိုင်းကပြန်လာမှပူချော့လာမချော့ပါဘူးဗျာဒီတိုင်းပါပဲကျက်ရှာဆိုတာကကျွန်တော်ပြပြမယ်တချို့ကြုံမှုမှာပါဒီလိုမျိုးကျွန်တော်သတိကံပုံစံလေးဗျာအလံလေးညီနဲ့ချိန်ထားရှိတယ်ဗျာအဲ့ဒါကိုကျက်ရှာလို့ခေါ်တာကျက်ရှာဆိုဟိုဈေးတွေက CB ကျက်ရှာတွေမဟုတ်ဘူးဒီလိုလေးပေါ့နော်ဒီလိုလေးကိုဒုတ်လေးနဲ့အဲဒီလိုချွန်ချော်လေးကိုဒုတ်လေးနဲ့နော်ဘုရားပစ္စည်းဆိုင်တွေမှာရှိပါတယ်နီးစက်ရလူကြီးတူမာတွေမေးမယ်ဆိုရင်မေးလို့ရပါတယ်ကျက်ရှာဆိုတာလေနော်
အဲ့တော့ကျွန်တော်ခုပြောတာကျွေးရစီတဲ့ရတရားလေးပြီးသွားပြီဒီနေ့ကတော့ဒီလောက်ပဲကျင့်တတ်ပြီပါနောက်ရက်ဒီအလင်းကြုံကြုံလို့ရတရားလေးတွေပြောပြပေးပါမယ်เนาะ